မင်္ဂလာပါဒီနေ့မှာကျွန်တော်မျှဝေပေးချင်တာကတော့ Oppo A89s ဖုန်းမှာဆော့ဝဲမလို့ပဲねဗီဒီယိုတွေနဲ့ဓာတ်ပုံတွေကိုဖျောက်တဲ့နည်းလေးကိုကျွန်တော်ဒီနေ့မှာမျှဝေပေးมาဖြစ်ပါတယ်ဒီနည်းပညာလေးကိုပြုလုပ်ထားခြင်းအပြင်မိတ်ဆွေတွေရဲ့ဖုန်းထဲမှာသူတစ်ပါးကိုပေးမမြင်စေချင်တဲ့ဗီဒီယိုတွေနဲ့ဓာတ်ပုံတွေကိုအလွယ်တကူနဲ့ဖွက်ထားလို့ရမှာဖြစ်ပါတယ်တကယ်လို့ပေါ့နော်ကျွန်တော်တို့ကနောက်တစ်ချိန်မှာပြန်ပြီးတော့အဲ့ဒီဓာတ်ပုံတွေနဲ့ဗီဒီယိုတွေကိုပြန်ပြီးကြည့်ကျင်တယ်ဆိုလို့ရှိရင်လည်းပြန်ပြီးတော့ကြည့်လို့ရပါတယ်ကျွန်တော်တို့ဒီနည်းပညာလေးကိုစတင်ဖို့အတွက် Oppo A89s ဖုန်းရဲ့ဒီ Photo ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါကျွန်တော်တို့ဒီနေရာကိုရောက်လာပြီဆိုလို့ရှိရင်ဒီမှာတဘာသူတွေကိုမမြင်စေချင်တဲ့ဓာတ်ပုံနဲ့ဗီဒီယိုကိုကျွန်တော်တို့အရင်ဆုံးတွားရှာမယ်ကိုဘယ်ဖိုင်ထဲမှာထည့်ထားလဲပေါ့နော်ကိုထည့်ထားတဲ့ဖိုင်ထဲကိုကျွန်တော်တို့တစ်ချက်ဝင်မယ်ကျွန်တော်တို့ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့ဖွက်ထားခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီပုံလေးကိုတစ်ချက်နှိပ်မယ်ဒီပုံလေးကိုတစ်ချက်နှိပ်မယ် BYD အောက်နာက1430ကိုကျွန်တော်တစ်ချက်နှိပ်မယ်ပြီးသွားလို့ရှိရင်ဒီအောက်နာက HID H ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့နောက်ထပ်ဓာတ်ပုံတစ်ပုံလည်းကျွန်တော်တို့ဖွက်မယ်နော်ဖွက်ပြမယ်ဒီပုံကိုကျွန်တော်ဖွက်မယ်ဒီပုံကိုကျွန်တော်တို့ကဖွက်ထားမယ်ဆိုလို့ရှိရင်ဒီအောက်နာကဒီ set 30ကိုကျွန်တော်နှိပ်မယ်เนาะပြီးသွားလို့ရှိရင်ဒီ HID high ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဓာတ်ပုံ2ပုံရှိပြီเนาะကျွန်တော်တို့ဖွက်လိုက်တာဓာတ်ပုံ2ပုံရှိပါပြီပြီးရင်ကျွန်တော်တို့ဗီဒီယိုပေါ့เนาะဗီဒီယိုကိုကျွန်တော်ဖွက်မယ်အဲဒီဗီဒီယိုလေးကိုကျွန်တော်ဖွက်မယ်ဆိုပါတော့เนาะဒီဗီဒီယိုကိုဖွက်မယ်ဆိုလို့ရှိရင်ဒီအောက်နာက set 30ကိုနှိပ်မယ်ဒါတော့ကျွန်တော်နမူနာအနေနဲ့ဒီဗီဒီယိုလေးကိုကျွန်တော်ပြုလုပ်ပြတာဖြစ်ပါတယ်မိတ်ဆွေတို့ဖွက်ခြင်းနဲ့ဗီဒီယိုကိုနှိပ်ပြီးတော့ဖွင့်လိုက်ပါပြီးသွားလို့ရှိရင်ဒီအောက်အဆက်30ကိုနှိပ်မယ်အဆက်30ကိုနှိပ်မယ်ပြီးရင်တော့ဒီအောက်နာကဒီနေရာလေးပေါ့နော်ကျွန်တော်ပြတဲ့နေရာလေးကိုနှိပ်မယ်ပြီးလို့ရှိရင်နောက်ထပ်ကိုဘယ်ဗီဒီယိုကိုဖွက်ခြင်းသေးလဲပေါ့နော်ကိုဖွက်ခြင်းတဲ့ဗီဒီယိုကိုထပ်ပြီးတော့ရှာမယ်တွေ့ပြီဆိုရင်အဲ့ဗီဒီယိုတစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးရင်ဒီအောက်နာကဒီအဆက်30နဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်ပြီးရင်ဒီနေရာလေးကိုနှိပ်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံ2ပုံနဲ့ကျွန်တော်ဗီဒီယို2ခုကိုကျွန်တော်ဖွက်လိုက်ပြီပေါ့နော်ဓာတ်ပုံ2ပုံနဲ့ဗီဒီယို2ခုကိုကျွန်တော်ဖွက်လိုက်ပြီဆိုလို့ရှိရင်တကယ်လို့ပေါ့နော်နောက်တစ်ချိန်မှာကျွန်တော်တို့ကအဲ့ဓာတ်ပုံနဲ့ဗီဒီယိုကိုပြန်ပြီးကြည့်ကျင်တယ်ဆိုရင်ဘယ်နေရာမှာသွားရှာရမလဲဆိုတော့ဒီပို့တိုလေးကိုပဲကျွန်တော်တစ်ချက်ပြောင်းဝင်မယ်ပြောင်းဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဘယ်ကိုသွားရမလဲဆိုတော့အပေါ်နောက်ကိုဆွဲတင်လိုက်မယ်နော်အပေါ်နောက်ကိုဆွဲတင်ပြီးရင်ဒီအောက်နာမှာ HIDDEN hidden ဆိုတဲ့နေရာလေးပေါ့နော်အဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်ပြီးတော့ဒီနေရာမှာကျွန်တော်တို့ password တောင်းလိုက်မယ်password တောင်းပြီးဆိုရင်အရင်ကကျွန်တော်တို့ထည့်ခဲ့ကျောထည့်ခဲ့တဲ့အဲ့ password အနှမ်း6လို့ဒီနေရာမှာနှိပ်ထည့်ပြီးမယ်ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့စောစောတုန်းကကျွန်တော်တို့ဖွက်လိုက်တဲ့ဓာတ်ပုံတွေပေါ့နော်ကျွန်တော်ဖွက်လိုက်တဲ့ဓာတ်ပုံတွေနဲ့ဗီဒီယိုတွေကိုဒီနေရာမှာတွေ့ရမှာဖြစ်ပါတယ်ဒီမှာနော်ဒါကျွန်တော်ဖွက်လိုက်တဲ့ဓာတ်ပုံတွေဒီလောက်ဆိုရင်တော့ကျွန်တော်မိတ်ဆွေများဒီနည်းပညာလေးကိုလွယ်တကူနဲ့ပြုလုပ်တတ်လိမ့်မယ်လို့ယုံကြည်ပါတယ်ဒီနည်းပညာလေးကိုပြုလုပ်ထားခြင်းအပြင်မိတ်ဆွေတွေရဲ့ဖုန်းတွေမှာသူတစ်ပါးကိုမမြင်စေချင်တဲ့ဗီဒီယိုတွေနဲ့ဓာတ်ပုံတွေကိုလည်းလွယ်တကူနဲ့ဖွက်လို့ရမှာဖြစ်ပါတယ်နောက်ကလည်းနည်းပညာလေးတွေနည်းပညာအသစ်လေးတွေကိုတင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လေးတွေနှိပ်ထားပေးဖို့မမေ့ပါနဲ့နော်